ตาบ่เปียวบ่ส่งเลยเบลอบ่เปียวเหรอล่ะเลยกว่าตาบ่เปียวบ่ส่งเลยเบลอบ่เปียวเหรอล่ะเลยกว่าตาบ่เปียวบ่ส่งเลยเบลอบ่เปียวเหรอล่ะเลยกว่าตาบ่เปียวบ่ส่งเลยเบลอบ่เปียวเหรอล่ะเลยกว่าตาบ่เปียวบ่ส่งเลยเบลอบ่เปียวเหรอล่ะเลยกว่าตาบ่เปียวบ่ส่งเลยเบลอบ่เปียวเหรอล่ะเลยกว่าตาบ่เปียวบ่ส่งเลยเบลอบ่เปียวเหรอล่ะเลยกว่าตาบ่เปียวบ่ส่งเลยเบลอบ่เปียวเหรอล่ะเลยกว่าตาบ่เปียวบ่ส่งเ
့သူများတွေခုခုကြီးရေးတာပါသူများတွေကသူများခံစားချက်တွေကိုပေါင်းပေါင်းရေးရဒီခါလဲကိုခံစားချက်ရေးလို့မဟုတ်ဘူးပေါ့ဥမာမကြီးကမင်းသမီးတယောက်ចောင်းရေးတယ်ဆိုတော့လဲဒါမကြီးចောင်းလို့တွေးလို့မရဘူးဟုတ်ချင်မှာဟုတ်ပေါ့မကြီးကအဲ့ဒီမှာចောင်းတာတွေဟိုမင်းသမီးကဟာရောဒီမင်းသမီးကဟာရောမင်းသမီးပေါင်းဆိုဟာမကြီးကပေါင်းထည့်ထားတာဆိုတော့အဲ့အဲ့လိုမျိုးတွေတော့နားလဲပြီးလို့လို့တာပေါ့ပြီးတဲ့ကတော့နားလဲပြီးမှာပါနင်တို့ကတော့နားလဲဆိုတာနားလဲမယ်တခုရေးတယ်ငါចောင်းလို့ပဲတွေးနေကြတယ်ဘယ်လိုရှင်းပြမှာမသိဘူးအဲ့တော့မကြီးအခုရေးလက်စားဟာလေးကကောင်းတယ်မကြီးလေးလေးအဲ့ဒါချစ်တုံချတုံနဲ့ရေးမယ်ရေးမယ်ရေးမယ်ဆိုတော့မကြီးက frame ရဲ့ချတာပြီးတာဒါပေမဲ့မကြီးရေးမယ်လို့တဲ့မကြီးစိတ်တိုင်းမကြဘူးပေါ့နော်အဲ့လိုအဲ့တဲ့မင်းသမီးအဲ့ generation 3ခုကိုရေးထားတာဆိုတော့အဲ့ generation นี่အဲ့ generation 3ခုရေးထားပြန်ရေးထားတာအဲ့3ခုလုံးက3ယောက်လုံးကမင်းသမီးတွေမင်းသမီးငယ်ငယ်လေးကစာမှာမင်းသမီးငယ်ငယ်လေးကနေပြောမှာသူ့ဖေကိုသွားတွေ့မယ်သူ့ဖေကိုသွားတွေ့သူ့ဖေရာလဲနောက်မိမနဲ့နောက်မိမရွေးချယ်မင်းသမီးဒါပေမဲ့သူ့ဖေနဲ့ကိုတွေ့တဲ့ချိန်မှာသူ့ဖေကဘသူ့အကြောင်းပြောပြလဲဆိုတော့သူ့ရဲ့မိမရဲ့အတော်အကြောင်းအဲ့အတော်ကလည်းရွေးချယ်မင်းသမီးအဲ့ဒီအကြောင်းပြောပြမှာမကြီးဆက်ကအဲ့လိုသွားတာငယ်ရနေကြီးကြီးသွားဟိုနောက်ပိတ်ဆုံးကြအဲ့အမျိုးသမီးတယောက်အကြောင်းကိုမကြီးကအဲ့အမျိုးသမီးဆိုလို့မကြီးအကြောင်းတော့မတွေးနဲ့ဟုတ်ဘူးမကြီးအဲ့မျိုးဆိုပြောရတာလည်းငါဖီးရအော့အော့ပြောငါကအကြောင်းလို့ဆိုငါရှက်ကုတ်ရှက်ကနေဖြစ်ကုန်ဝင်ဘာလို့လဲဆိုဇက်ကသွားတမျိုးလေးအင်းမင်းသမီးနဲ့မင်းသားနဲ့အသက်ရမ်းกว่าလေဟာလေစဉ်းစားပြီးရေးရတာပေါ့ဟဲ့ဟိုမင်းသားနဲ့မင်းသမီးနဲ့အသက်กว่าလေဘာကြီးရေးပြီးဒီခါမင်းသမီးကတော်တော်ကြီးမင်းသားတော်တော်လေးငယ်တယ်ဆိုင်ရဆိုင်ရဆိုင်ရကိုပြချင်တယ်ပန်ကားရဲ့ iPad ကြီးချန်ငဲ့လို့ကားပေါ်မှာအဲ့ iPad ထဲမှာမရက်ဆိုင်ရလို့ရတဲ့ file မရက်ဒါလို့ဆိုရင်အဲ့ထဲမှာမရက်ဆိုင်ရအဲ့ဆိုင်ရတဲ့ပြင်းလာရင်ငါးချောင်းလောက်ရေးပြီးဟိုဘက်က mobile legend ကိုခုန်ကူးပလိုက်တယ်နှစ်ခွဲလောက်ဆော့ရရှုံးသွားပြီဆိုရင်စာပြန်ရေးတယ်အဲ့လိုပါအဲ့ဒါကြောင့်ပြင်းလာမဟုတ်ဘူးဆက်ဆက်ပါဘူးမပါဘူးအဲ့လိုဆိုကဲအကြမ်းမင်းပြောမယ်ဆိုကဲအဲ့ဆော့သောက်ဆာချင်းထွက်လာတကယ်ရှက်ရှက်တော့မင်းသမီးအဲ့ကောင်မလေးကသူ့အဖေကိုသွားကြည့်ပဲသူ့အဖေကအရင်တော့နာမည်ကြီးထလိုက်တာဒါပေမဲ့မိမယူသွားတာအဲ့မိမရွေးရှင်မင်းသမီးအဲ့သူ့အဖေကိုသူကအခုချိန်မှာသူတွေ့ကြတယ်ဘာလို့တွေ့ကြလဲဆိုတော့သူ့အဖေကမေးခွန်းနဲ့မေးစရာရှိလို့ဆက်သွားမေးတာမေးတဲ့ချိန်မှာသူ့အဖေနဲ့သူတက်တဲ့မင်းသမီးနဲ့မေးတဲ့ချိန်မှာသူ့အဖေကရှင်းပြတာရှင်းပြတာဘာသူ့အကြောင်းကိုသူ့ဘာကြောင့်ဒီမိမယူတယ်လဲလို့သူကပြောတဲ့ချိန်မှာအချစ်ကြောင့်ချစ်တာချစ်တာတခုတည်းပဲအော်မကြီးပြောပါလေနှလုံးသားနဲ့ပါဆိုပါမှာအဲ့တော့အချစ်တခုအဲ့ဘာလို့ချစ်လဲဖေးတို့ကချစ်တတ်လာကြီးလားဖေးတို့ချစ်တတ်တာနေသေးတယ်အဖေမိမရဲ့အတော်အဲ့ဒါတောက်ရှိသေးတယ်အဲ့ဒီအကြောင်းကိုမကြီးကဥတီပြီးရေးပါအဲ့ဒါကမှမိန်းဇလန်းကြီးအဲအဲ့မှာအဲ့အမျိုးသမီးတစ်ယောက်နဲ့ကောင်းလေးတစ်ယောက်နဲ့ចောင်းဆရာလေးတစ်ယောက်စကူးရင်လို့ရတာပေါ့ဟဲ့မိမမင်းသမီးကအရန်နဲ့မကြီးရဲ့မင်းသမီးကောင်းလေးကအရန်ငယ်တဲ့ចောင်းဆရာလေးတစ်ယောက်သူနေမှာကတော့ရရင်နဲ့အဲ့ကြောင်းလေးမှာတော့ရရင်နဲ့တွေ့ကြတာ။ကောင်လေးကကြောင်းမှာကူညီပြီးအဲ့ကောင်လေးကလည်းသူကအိမ်တောင်ပြုတ်တော့မှာသူကလည်းအဲ့အဲ့လိုဇလန်းမျိုးလေး။ငါပြောရင်အကုန်သိသွားသူကဝင်မဖတ်ပဲနေမှာ။မကြီးကပြောဘူးပါလေခဏခဏအသေးနှလုံးနဲ့ခံစားပါတယ်လို့ဆိုဂင်းကစားလဲအသေးနှလုံးနဲ့အားလုံးလို့အသေးနှလုံးနဲ့ဒါပေမဲ့အဲ့အသေးနှလုံးနဲ့လို့ပြောလိုက်နင်းတို့ကအာတကားကြီးပုံမှန်လေးစရီရှောက်တွေ့ကြတော်ပြီ။